ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်အိုဟိုင်းယိုပြည်နယ်ဒေတန်မြို့မှာဖြစ်ပွားခဲ့တဲ့တင်းငူနေနေကပြစ်ခတ်မှုအတွင်းမှာလူ6ယောက်သေဆုံးခဲ့တယ်လို့ Texas ပြည်နယ် El Paso မြို့ကပြစ်ခတ်မှုမှာလည်းလူ20သေဆုံးပြီးတော့ဒီဖြစ်ပျက်တွေနဲ့ပတ်သက်လို့ American ပြည်သူတွေဟာအလွန်ကိုဝမ်းကွဲချေကွဲနေကြပါတယ်။ဇူလိုင်လ28ရက်နေ့တုန်းကလည်း California ပြည်နယ် Gilroy ကပြစ်ခတ်မှုမှာလူ3ဦးသေဆုံးခဲ့ပါတယ်။ဒီပြစ်ခတ်မှုတွေအတွင်းမှာလူအများပြားသေဆုံးခဲ့တယ်လို့ဒဏ်ရာရခဲ့တာကြောင့်တနက်သမားတွေကဘာကြောင့်အခုလိုပြစ်ခတ်တာလဲ။တနက်နေ့အစုလိုက်ပြုံလိုက်ပြစ်ခတ်မှုတွေကိုဘယ်လိုအဆုံးသတ်နိုင်မလဲဆိုတာနဲ့ပတ်သက်ပြီးတော့လူအများကမေးခွန်းထုတ်နေကြပါတယ် VOA သတင်းတောင် Mike O'Sullivan ပေးပို့ထားတဲ့သတင်းလွှာကိုကိုအောင်ကတင်ပြပေးထားပါတယ်ရှင် Texas ပြည်နယ် Walmart ဈေးဝယ်စင်တာအတွင်းစနေနေ့ကပြစ်ခတ်မှုနဲ့ပတ်သက်လို့ဒါဟာတရားဝေါ်ကြောင့်တွေရဲ့လုပ်ရဖြစ်တယ်လို့ American သမ္မတ Donald Trump က Twitter မှာရေးသားပါတယ်ဒီဖြစ်ရကြောင်းအပစုံမျိုးကနေအပါဝင်တနိုင်ငံလုံးကကြေကွဲဝမ်းနေကြပြီးဘာကြောင့်အခုလိုမျိုးဖြစ်ပွားခဲ့တာလဲဆိုတာကိုအဖြေရှာနေကြပါတယ်။အဲ့ပြစ်ခတ်မှုပြီးနောက်တည့်ရက်မှာပဲအိုဟိုင်းယိုပြည်နယ်မှာလည်းပြစ်ခတ်မှုထပ်မံဖြစ်ပွားပါတယ်။မျက်မြင်သက်သေတူဖြစ်တဲ့အန်သနီရီနော့စ်ကအခုလိုပြောပါတယ်။လူတွေဟာအထိတ်တလန့်အော်ဟစ်ပြေးလွှမ်းနေကြပါတယ်။အကြောက်တရားပေါ်လေလို့သူကပြောသွားတာပါ။ဒီပြစ်ခတ်မှုကိုရဲတပ်ဖွဲ့က1မိနစ်အတွင်းဟန်တားနိုင်ခဲ့ပြီးတနက်သမားကိုအသေးပြစ်တက်နိုင်လိုက်တာကြောင့်လူသက်ပေါင်းများစွာကိုကဲတင်နိုင်လိုက်ကြောင်းရဲတပ်ဖွဲ့ကပြောပါတယ်။ရဲစွမ်းတတ္တိအပြင်နဲ့တုံ့ပြန်ခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေရဲ့စွမ်းဆောင်ချက်တွေဟာမနှက်မိုးလင်းတာနဲ့ကျမအလုပ်တွေရှေ့ဆက်လုပ်ဖို့စွမ်းအားတွေဖြစ်စေပါတယ်။ကယ်လီဖိုးနီးယားပြည်နယ်ဂီရိုင်းမျိုးကပြစ်ခတ်မှုမှာတော့လူ3ဦးသေဆုံးပြီးတရားစင်ကျော်တရားရခဲ့ပြီးတဲ့နောက်တနက်သမားဟာသူ့ကိုယ်သူအဆုံးစီရင်သွားပါတယ်။ကယ်လီဖိုးနီးယားနဲ့အိုဟိုင်းယိုကပြစ်ခတ်မှုတွေဟာဘာကြောင့်ဆိုတာရှင်းရှင်းလင်းလင်းမသိရသေးပေမဲ့ Texas ပြည်နယ်ကပြစ်ခတ်မှုမှာတော့တနက်သမားဟာ Spanish ဘာသာစကားပြောသူတွေကိုပြစ်မှတ်ထားတိုက်ခိုက်တာဖြစ်ကြောင်းယူဆထားပါတယ်။မွန်ဒီယားနဲ့ဆက်ဆက်နေတဲ့ပြစ်မှုပါ။ FBI နဲ့တခြားပြည်ထောင်စုအဆင့်တာဝန်ရှိသူတွေကစုံစမ်းစစ်ဆေးသွားပါမယ်။စိတ်ကျမ်းမာရေးချိုတဲမှုချိန်မိုးရေးလက်နဲ့အဆုံးရောက်ယူဆစတာတွေကြောင့် American ပြည်ထောင်စုမှာအခုလိုပြစ်ခတ်မှုတွေဟာတရက်ကိုတစ်ချိန်လုံးကျော်ဖြစ်ပွားနေပြီးဒါဟာလာမယ့်သမရရွေးကောက်ပွဲမဲဆယ်စည်းရုံးပွဲတွေအတွင်းအဓိကပြောဆိုဆွေးနွေးစရာကိစ္စဖြစ်လာနေတာပါ။ And yes it's the gun laws. Yes it's ဒါဟာတနက်ထိန်းချုပ်ရေးဥပဒေနဲ့သက်ဆိုင်ပါတယ်။ဝယ်သူရဲ့နောက်ကျောင်းရာဇဝင်ကိုစုံစမ်းဖို့နဲ့စစ်ပွဲသုံးချိန်မိုးရေးလက်နက်တွေကိုအလွယ်တကူရောင်းချနေတာတားမြစ်သက်ပါတယ်။ဒါပြင်ကျွန်တော်ဘက်မှာတစ်ခါမှမကြုံဘူးတဲ့အမုန်းတရားတွေကြီးထွားလာတာကိုလည်းတားဆီးရပါမယ်။အခုလိုဖြစ်ရကြောင်းထိခိုက်ဒဏ်ရာရသူတွေအတွက်ဒေသခံအတိုင်းဝိုင်းကသွေးလှူဒါန်းနေတဲ့ချိန်ထဲမှာပဲဒီလိုပြစ်ခတ်မှုတွေကိုဘယ်တော့မှတားဆီးနိုင်မှာလဲလို့မေးခွန်းထုတ်နေကြပါတယ်ခင်ဗျာ။